နိုင်တော့တပေါက်လက်ပြေကြောနေပါအဖေနဲ့သားနဲ့ကဘယ်သူကအဖေဘယ်သူကသားလဲ။နှာခေါင်းဝဲပါတာအဖေ။ဟောအဲ့တော့မင်းပဲပေါ့။အေးပေါ့။အေးလာပြီးတော့ပြန်လာလာချင်းတော့နေတယ်။ချင်းလာ။အလေ။ဟောကြာမှသွားပညာသင်ခဲ့ရတော့ပြန်မှန်းလာ။ဟာဖေအဲ့တခုပြော။ဟာလေ။ဖေမောင်းမဲလာမိလေးပါဖွင့်မအောင်။အေးပေါ့။အဲ့ဒါပဲ။ဟောဒီဆောက်ဟာကြီးကိုချွတ်ဆန်းအေးယို။ဟော။ဒီညမှာမိုင်တက်လာတော့မောင်းမဲနေမှာပေါ့ကဲ။ဟောရောက်ကဲ။ကဲလာတထိုင်။ဟော။အဖာချင်းဟေးကောင်းနေနော်ဒီကောင်းတာပေါ့ဘယ်တော့မွေးကိုက်ဟုတ်တယ်ဘောချာလက်မောင်မွေးကိုက်မယ်ဘောမောဘူးအခုမှရွာကားကအပြင်းမှာကျတော့ဒီစိမ့်နေပါလေတာရဲ့အဲ့လိုမျိုးတွေရလေဟာဟာအဲ့တော့အဖေဘာသွားနေကောင်းမလဲအခောင်းထဲမှာနေပေါ့ဘယ်လိုပတ်လေလဲမဟုတ်ဘူးလေမင်းဥထားလည်းပဲအခန်းထဲမှာအေးစင်းနေပေါ့လေဘယ်လိုမလဲအလားပြတာငါတားလေးဟုတ်လိမ့်ပါလေငါတားလေးဟာနေတော့မှသွားပြီးတော့ဆောင်းဝင်ပြင်းနေအောင်မစတာပွဲယူလာတာဆိုတော့ငါသားလေးနဲ့တန်းနဲ့မိမကိုဖေးတခါလေးရွေးပြီးလားရွေးတာမှရိုးရိုးမျိုးမျိုးမဟုတ်ဘူးနော်မင်းမျိုးမင်းွယ်တီဘောမင်းစံတော်ရှင်းကြဘူးလားဟောဟောကြားတီဘောမင်းတို့ကတော့ရှင်းပြီးမင်းမြတ်တွေစံတော်ကိုရှင်းပေးရတယ်မျိုးနွယ်ရဲ့သူက38ဆက်မြောက်နိစ္စတာမင်းကမင်းမျိုးမင်းွယ်ပဲဒီခဏတည်းဒါမျိုးတော့မနဲ့ရှာထားအဲ့တော့တားတခါလေးတော့ပြီးတော့ဝန်ဆောင်နေပါလေလဲတော့အဖေလည်းပဲအဲ့ဒီဧည့်သည်တွေလာရင်ကြိုးဖို့လုပ်လိုက်တော့မင်းဟုတ်ပါဘူးဟုတ်လားအဲ့ဒါကြီးတခါလေးကောင်မလေးကိုမင်းတခါလေးပေါင်းပါပြီဟုတ်တို့ကရောင်းတော့စတုံးပါတဲ့ကျမတို့ကစိတ်ဆက်တာလေးကြောင်းတာလေးမရှိဘူးတဲ့တခါလေးရှင်ပြန်ရှိဘူးလာပြီးဆက်တာလေးတခါလေးထားခဲ့မှာအော်ဒီလိုအဲ့တော့မင်းမျိုးမင်းွယ်တွေရဲ့အစင်းနဲ့ဟောအေးတော်တယ်တော်တယ်မျိုးကုန်တာဒီဟုတ်ပြီနော်ဒါဖေးတခါနားလာလာလာမင်းအတွက်ချုပ်ထားတဲ့အဝယ်စားတော့ဝင်မယ်ဟုတ်ပြီလားတော်တယ်လာလာပါတိုင်းလာစားမလာစားမလာစားမအတာဘုံကွာအမျိုးကုန်ဇာတိကုန်ဟမ်လားတယ်ဟောသားလေးကဆရာဝန်လေးပညာတတ်ကလေးဒါကြောင့်မလို့မင်္ဂလာပွဲကြီးစီကားတော့အောင်ဆိုပြီးတော့မင်းအမေထမိန်လေးကိုဖြတ်ချုပ်ပေးထားတာဗောဟေးမင်းမျိုးမင်းွယ်ဖြစ်တဲ့အတွက်တော့လည်းထီးသုံးနန်းသုံးနေနဲ့ကြိုးစိုးဘောကလိုတယ်ချောချောချေဟောပြောရင်းဆိုရင်လေမင်းမဖျားကြီးကြွားကြီးရောမူလာပါပြီခမယာစောကိုင်းပါဒေတာဆိုင်ဖြစ်မယ်။ဟာလေပြီ။ဟမ်ဟယ်လိုမာရူမင်းမျိုးမင်းနွယ်ပါဆုံးမ။အော်။ဟယ်လိုဒူကျောင်းခါလာလေ။တာတော့ကြီးတာတော့ငယ်။ What's very good? ဟာမာရူမဖေဟာမာရူမဖေဟာ။ဘာပြောမှာရော။မဘူးလေအပါလို့စော်ကြီးကမိုက်တယ်ဟောတော်တော်ကြိုးတင်လာလေကြည်လေလို့ပြောတာမေမေကြီးကကြည်ပါလေဖေဟာကြည်ပါလေဖေဟာဟိုဖေဟာဒီမပြောသူ့လောက်သူပြောဒါမောင်ကြီးရဲ့တားတော်လီလားကွယ်မမမမဒါကျွန်တော်မျိုးရဲ့ရှင်နှစ်တိချာတားလာရတနာလေးပါဖေဟာဩတေချိုးတင်လာပါလားတားလေမေပုံမျိုးပုံဆိုတာဒီလိုပဲအထက်ကြီးကဆက်ဆန်တာဒီမေမောင်မင်းမျိုးကမြင့်နေတာဟာကမေမေကြီးရဲ့သမီးငယ်ကွယ်ဟာကသားတော်ကြီးဟာကသားတော်ငယ်ကွယ်မှတ်ထားနော်မောင်မင်းအိုးနာချရတယ်ဟုတ်ဒီမျိုးတိကျတယ်အဲ့တော့မေမေမေတို့ပြောထားတဲ့စကားအတိုက်ပေါ့ကွယ်ဟုတ်ကဲ့ဟုတ်ကဲ့မောင်မင်းရဲ့သားတော်လေးနဲ့မေမေရဲ့သမီးတော်လေးကိုဒီမှာပဲတခါလေးလက်ဆက်ပြီးတော့ထားခဲ့မေကွယ်သိလားအညာလွယ်လိုက်တာဗျာအဲတို့ကအညာလွယ်ပြီးပြောပြီးဆိုပြီးသားလေးဟုတ်တယ်လေမောင်မင်းတို့ကဘာလို့မိတ်လိုက်တာလို့မမပဲမမပဲကြောက်တာပါမမရဲ့တမီးလေးမလိမ့်ပါလားရှိရင်အားလုံးဆုံဆုံးမှာပါလို့မောင်မင်းအပ်ခဲ့ပြရစီကျွန်တော်တောင်းဝင်ပါတယ်အမိုင်ကျွန်တော်တောင်းဝင်ပါတယ်မမဖေရကိုခေါ်တယ်မမဖေရမမဖေရငယ်လည်းဘလောင်းမလန်းနဲ့အမေလည်းဟုတ်ကူငါပါဇက်တင်ဦးချာချောင်းလိမ့်လာတယ်လေကဲမောင်မင်းဖေရမမကြွ့မယ်ကွယ်မမဖေရသားတော်ကြီးသားတော်ငယ်ဖေရမမတို့ကြွ့ကြမယ်ကွယ်แม่เบี้ยเปลี่ยนเลยถั่วขวาบาบีครับโอ้ปูตะมี้โอ้ใครใครเอ๊ะท้ายตะมี้อ่ะแค่ตาลูกกว่าเนี่ยเอ๊ะไปไอ้เด็กล่ะ
เฮ้ไอ้หล่อนี่แม่มันน่ะ9นาทีกว่าสิดิไอ้ค้านนี่ล่ะโอ้โหตรงมาละเพ่เนี่ยมาไอ้สิได้ขัดทางก่อนมาๆเลยอไส้สวยปูจ๊ะมุกดิตายงาเลยเนเนบาเล่ซับผัดลงมาโหลแกพะยะบาชิเสียแล้วไม่กล้าเหมือนเออทุกข์ไปจี้ทําหมองแกอ่ะล่ะสรุปแล้วสิตะมี้ตะมี้หล่อนี่ตะมี้หล่อนี่ไปที่ตรงนั้นตรงนั้นเดี๋ยวฮะไอ้หรอพ่อมีหรอพะยะเปียวเจนเนี่ยตะบ้องอ่ะป้าหล่อนี่เฮ้ยอพะยะพ่อขมี้หรอเปลี่ยนหล่นหลอมูรอดมั้ยกว่าကမလေးစိတ်ဆင်းရုံမလုပ်နဲ့နော်အလုံးမတမ်းမနူးညံ့နဲ့မျိုးယိုးအမျိုးကိုဇာတိကုံထိမ့်နဲ့ဂုံရှိတဲ့မျိုးဟုတ်ပြီနော်အဲ့ပြောအဲ့အမအဲ့သေးလေးတော့အဲ့ကမလေးမင်္ဂလာပါဗျာအေးသမီးတော်ရဲ့ဟောင်းပြီကိုဟောင်းတော့ဗျာမောအဲ့လေးမခံနဲ့လေတော့ခက်လူငယ်တွေပဲကွာတို့ဟိုအဲ့စီဘောဘာဖြစ်လဲတို့ကအေးမောင်တော်ဖျားလို့ပဲခေါ်တက်လို့ပါဟမ်မဟုတ်လင်းမရချင်းမှာမောင်တော်ဖျားရဲ့ဘာလဲလုပ်နေတာလဲပွင့်လင်းလင်းပေါ့မောင်တော်ဖျားဟောကလေဟိုဖုန်းလို့ပြောရကောင်းမှာမောင်လို့ပြောရင်ကိုကိုလို့ပြောလိုက်ရကောင်းမှာချစ်ဆုံးချစ်ဆုံးကိုကိုမမမမချစ်ဆုံးကိုကိုအဲကောင်းလေမမချစ်ဆုံးကိုကိုလို့ခေါ်လို့ဟိုမောင်တော်ဖျားအေးမောင်တော်ဟမ်အာမောင်တော်ဖျားမဟုတ်လေကဲခေါ်တတ်တယ်လို့ခေါ်တာအေးမကြည့်ဟိုမောင်တော်ဖျားဘာများအဲ့လိုရှိပါတယ်လေဖျားဟိုင်းဖဲတာပါနေထိုင်ငါမိုးပေါ်ပဲဇာန်နဲ့ကြွတော့မလို့လို့ဟောလေထားလိုက်တော့တို့လင်းများချင်းမှာလောက်ချီလိုက်ပါမလို့လေအဲ့တော့တော့မင်္ဂလာညဆိုတော့အဖေနဲ့အိတ်သားပြီအဲ့ကြောင့်အကျိုးရဲ့အိတ်ဒီနေ့ပြန်မအိတ်ကြောင့်အကျိုးတက်တယ်ဆိုတော့နှိပ်ပေးရမှာဖေတော်တယ်အော်နှိပ်ပင်လားနှိပ်ပင်စားအဲ့ဒါနောက်မှအေးဆေးပါလောလောဆယ်လေဟိုအိယာတဲ့ကိုမရောက်ခင်လေအာဘွားလေးပေးချင်အာဘွားလေးပေးမယ်နော်ဟုတ်ဘာကြက်ပါတိကံရေအင်းနိနိုင်နဲ့မနာငါပစိုးကြီးတရတော့မယ်ပစိုးတော့ပြရအောင်လို့မလုပ်လိုက်ပါနဲ့ဗျာဟုတ်အာဘွားပေးမယ်ဆိုလဲပေးပါဗျာဟုတ်ပြီต่อไล่เดี๋ยวงาเว้ยนั่นไล่เลยเนาะอ้าวว้าวเดี๋ยวเราชี้ให้กันจ้าเดี๋ยวจะมาดีมาเลยกันละกันอยู่นึกดิทำไมนี่เนี่ยจบเอามึงมาแล้วล่ะเนี่ยโอ๊ยตอนนี้ลงน้ำมาเราเดี๋ยวไปตัดเป็นขาเหรอพี่อ่ะพูดเลยมาออนแน่ดิฮะทําไมไม่ลงอ่ะเดี๋ยวมาออนแน่ดิออไล่ดูล่ะเอ๊ะออนไล่ดิตีบ่าวပါတူအော်ရတာနောက်ပြောပေါ်ပြီ။ဘာနဲ့လဲ။အဲ့တော့မအော်တော့မနော်ဖျားဘူး။နားလာလို့နားမယ်ပြောတာမဟုတ်ပါဗျာ။ဒီနေ့လင်းများချင်းဆိုတော့အာဖားလေးပေးချင်လို့။ရတယ်လားလို့။ရပါတယ်ပေးပါဗျာ။ဟာဒီနားမယ်နော်။နားပါဗျာ။နှာခေါင်းပါတယ်ညုတ်ဝင်ကောင်းငမ်းပြတ်ပြီ။အာအမလေးကတော့မမဝင်တယ်ကျွန်မဝင်တယ်ဘာလဲတော့မနဲ့ကြည့်ချင်အေးလေဒီချက်ဘာလို့ချင်တာလဲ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 ချိုးကောဘလို့ရောက်မှမသိရစံချောင်းကအမလေးကကြတော့ကျွန်မဘာလို့လုံးချင်နေလဲမသိဘူးဒီကဟေးလာလာဒီလာလာလာခွေးလာဟာဟောလာလာဘာမှမဟုတ်ဘူးလာတော့ဒီအညာလွယ်တယ်ခါအစိတ်ကိုထိမှန်တော့ရဲ့ညီမလူလည်းပြောနေတယ်မင်္ဂလာဆောင်လာတဲ့လင်မယားလေးစိတ်ကိုထိမှန်ဦးလေးဘာဖြစ်လို့ထုတ်ရိုက်နေတာတော့ဒီမှာဒီမှာဖယူပြန်နေဖြစ်ကုန်ပြီဆောင်းတော့ခင်ဗျဘာလို့ဖြစ်ကုန်မှာလဲခင်ဗျအဲသူလုံးလုံးကလောက်ပြီးတော့ပါလို့လောက်ချင်နိုင်လောက်ပြီးတော့ဘာလို့ဖြစ်ကုန်မှာလဲဘာရောင်တတ်တာနဲ့တူတယ်။ဘာလို့ဒီအဲ့ရရမြောက်ကနန်းကျင်လို့လို့။ဟောနန်းကျင်လို့။နန်းကျင်လို့ပြင်းနေမှာလားမအောင်နဲ့နော်။ဒီမှာတော့လေစီးနေတိလိုက်တာနဲ့တူတယ်။အဲသူလည်းငါ့လိုပဲလုပ်ကြည့်။သူလည်းငါ့ကိုစိတ်ဝင်လား။အာဇောနဲ့တေးရပြီဒီတစ်ခါတော့အာရပါနန်းနဲ့အာ
个。咪，你家大姐没有油茶杯了啊？都没有大姐没有油茶杯了的，上辈子把婆娘带回来了。咪啊，哎，他们来咪了，咪了，走路，把腿搞白，把腿搞白，他哪把的，他厉害啥的？ไปร้องเพลงไปร้องเพลงเพลงอะไรตายเนี่ยที่มันก็ขวัญช่วยมาไม่ประมาณนี้ละอะไรเดี๋ยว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 เดี๋
ပျော်ရွှင်ခြင်းကိုဟာသာရုပ်ဆောင်ဆိုတဲ့အစီအစဉ်ကိုအဓိကကူညီပံ့ပိုးပေးထားတာကတော့လစ်အပ်အသက်အားစီးမှာဖြစ်ပါတယ်ခင်ဗျာ။ကျန်းမာရေးနဲ့မြင်ညွတ်တဲ့နေထိုင်မှုပုံစံနဲ့အသက်ရောက်အတဝါပိုအမျိုးမျိုးတို့ကြောင့်အသက်စီပုံးခြင်းယောဂါနဲ့အသက်ခြောက်ယောဂါတို့ကိုဖြစ်စေနိုင်သလိုထိရောက်တဲ့ကုသမှုမျိုးကိုမခံယူရင်အသက်ကင်စာထိဖြစ်ပွားနိုင်ပါတယ်ခင်ဗျာ။ဒီလိုစိန်ခ
တဲအားစီလူတယောက်ရဲ့ဘဝမှာအရေးကြီးဆုံးကကျန်းမာရေးကောင်းမှုပါပဲ။ဒီပြေဆုံးတဲ့ကျန်းမာမှုမှာအသေးကျန်းမာရေးကောင်းခြင်းကအဓိကပေါ်ဝင်ပါတယ်။အသေးဟာအစားအသောက်တွေမှာပါတဲ့အစိတ်တောက်တွေကိုအဓိကခြေဖြတ်ပေးပါတယ်။အစီများတဲ့အစားအစာ၊စိုးစိမ်၊ရက်ပီယာနဲ့မှုရအသေးရောဟာအမျိုးမျိုးဖြစ်စေနိုင်ပါတယ်။အသေးစွမ်းဆောင်ရည်ကိုမြင့်မားစေပြီးအသေးရောဟာအမျိုးမျိုးပုံပုံကောင်းဝင်နိုင်မှု Live of အသေးအားစီကိုနေ့စဉ်ပုံမှန်တောက်သုံးသင့်ပါတယ်။အသေးတို့မစိုးရိမ်ပါနဲ့။Live of ARC. C-Firm. Caring for well-being.